အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့တော်ဝမ်ကွန်ပျူတာနဲ့ထုတ်ရင်းပြောရနေကျိုးစွာပါတယ်ကျွန်တော်နာမည်ကတော့ဦးကျော်စိုးဖြစ်ပါတယ်ကျွန်တော်ရင်းဆုံးကျွန်တော်တို့ရဲ့တော်ဝမ်ကွန်ပျူတာရဲ့ basic code ပါကျွန်တော်တို့တင်တန်းမှာကျွန်တော်တို့ရင်းဆုံးကွန်ပျူတာ လေးလာမှာဖြစ်ပါတယ်เนาะအင်္ဂလိပ်စာတိုက်ပင်ရပါရင်ကျွန်တော်တို့ဗမာစာတတိယပြည်ယူနီကုတ်ပြီးတောင်စုဖောင့်เนาะပြီးတောင်စုတိုက်ပင်ရင်းနှီးကျွန်တော်တင်ပါမယ်ကျွန်တော်အင်္ဂလိပ်စာတိုက်ပင်အတွက်ကျွန်တော်မဲဗစ်ဘီကွန်ဒီချပ်ပလက်တီနမ်2012တွန်ဒီဆော့ဝဲကျွန်တော်တုံးလာပါတယ်ခင်ဗျာကျွန်တော်တုံးပြီးတော့တင်ပေးမှာဖြစ်ပါတယ်ဟုတ်ပါပြီအဲဒီဆော့ဝဲလေးကိုကျွန်တော်တို့ဒီမှာမ
ဆိုဝဲပွင့်လာပြီဆိုရင်ကျွန်တော်တို့ရင်းဆုံးနယူးဆိုပြီးတော့ကျွန်တော်တို့ရဲ့ဆက်ဆောက်ဦးဆုံးចောင်းသားနာမည်ရိုက်ပါမယ်ကျွန်တော်ဥပမာ Take a lesson on general using on top of me. Hobby, take a lesson on general using on the software my general first beginner lessons of your lava. Dima Jungo general Kumuda Shea go yalu, general Kumda Kibo Bogo. Let them mess in Horima ASDF GKR Simi Golan Speed Bashiba. Dinia Lima, no, Domuli let the Amame F net Jima, Kamalu Yalu, keyboard and keyboard and my foot take leap away, no. F net G ma lenyo le thame dilo pondan ga chanaw ko muda shi yaut da ne keyboard ko sa kain lai da ne no che ya mae lat ani tha phit par de no ASDF GKS semicolon no space bar so le di ya yi shi yi yo space bar lo kho par de ai paw ma nam ma le phaw paw le tin na ma pyin chanaw lo stack so pyo sa pyo mouse le ko kain pyo nei par ma naw lo che tat pyo nei par ma ai ma tu khain lai dai chanaw lo yai par ma di ma so yin S DR ko chanaw lo ayun song chi par ma no chanaw lo The typing chain at Kama, monitor, the Legion, the Munia monitor, or General Pama Uzabi in a gym, a gay Luma Kua Esco, Eluma, no, based along Bay, Laguja, member to the Aga, the Kibo Ponaleo, General Gime, and Aduria Uzabi Gime, Loma Mea Uzama Tenoria, Kumirama Pare, Kibo, Tadia Uzabi in a gym. Hobby, Ero Dua Esco, I am made, you know, Sago by Eda Jamole Dima, S Nialima, highlight leaf anyway. Hobby, General Yajia, S B. AI ဘုတ်အတွက်ဒီညမှာ A လေး highlight လေးဖြစ်နေပါတယ်ခဏခဏသွားမကြည့်နဲ့เนาะညီငုံကျွန်တော်တို့လက်မှာမှန်လာမှာ A S A D ပြီးဒီမှာ space space အတွက်ဒီမှာအောက်မှာလက်မှာကြီးကျွန်တော်တို့ချိန်ပါတယ် F A D semicolon space F L A K space A S K ဟုတ်ပြီเนาะကျွန်တော်ကြိုးလိုက်ပါမယ်ဟုတ်ပြီဒီညမှာ error error ကကျွန်တော်တို့သုံးတဲ့ရိုက်တဲ့ခါမှာဘယ်နှလုံးမှားလဲဆိုတော့ပြပါကျွန်တော်တို့ ကျွန်တော်နောက်တစ်ချက်ထပ်မယ်။ press the a key ကိုနှိပ်ပါတဲ့။a key ကိုနှိပ်မယ်။ဒီမှာပေါ်လာ s key s d f a d ဇက်ကဆိုပြီးတော့ရိုက်သွားရင်ပို့ပြီးတော့ဆင်ပြေနော်။s a s d f s f a s d ကျွန်တော်တို့ဒီ keyboard ကိုเนาะကျွန်တော်ရိုက်နေတာအမလို့မြန်တာပါတကယ်စသောက်လို့တင်တဲ့
सही का लेने तो भी रो चलो लोग बामे ना सही एस टी एस ओके हो बाबी ना आयों साइड बा स्टेप अभी मैं बोला है सलून ने जाइए ना एस टी एस ए डी एस बे एस एफ टी बे एस एफ टी एच बे एफ एफ डी ए सो भी रो ना एस टी एस एस F A S S D S S D F E A S F D A S A F A D D A S B F D S A F I'm sorry my way D S A D S F F A A D D S S B F F D so we got done มาครับเนาะพี่เราจะเรา P1 ได้ stack ก็ได้มาเออเรา P1 ได้ P1 มาดีมาเราသူခိုင်းတဲ့အတိုင်းပဲလုပ်သားပါမယ်เนาะကျွန်တော်တို့ဒီချိန်မှာ gain နေပါတယ်ပေါ်နိုင်အနည်းဆုံး gain တစ်ခုကိုကျွန်တော်တို့10កောက်ကျင့်ပါမယ်เนาะ10កောက်ကျင့်ပါမယ်ဒီလိုမျိုးကျွန်တော်တို့ကျင့်မယ်ဆိုရင်ကျွန်တော်တို့အင်္ဂလိပ်စာကိုအနည်းဆုံး2ရက်3ရက်တွင်းနဲ့အင်္ဂလိပ်စာကိုကောင်းကောင်းရိုင်းနိုင်ပြီးတော့ကျွန်တော်အမှတ်ခံပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ဒါကတော့ကျွန်တော်တို့ကွန်ပျူတာ basic သင်မယ်ဆိုရင်ဆက်ဆောက်ဦးဆုံးကျွန်တော်သင်ပေးတဲ့အကြောင်းအရာတစ်ခုဖြစ်တဲ့အင်္ဂလိပ်စာ typing ဖြစ်ပါတယ်ဟုတ်ပြီပြန်ထွက်မယ်ခုံးုံသွားမယ်ပြီးရင်Aces ကိုသွားမယ်ပြီးရင် are you sure when you would like to aces ဆိုရင်ကျွန်တော်တို့ yes ဆိုပြီးတော့ထွက်လိုက်ပါမယ်ဟုတ်ပါပြီဒါပထမဆုံး lesson ဖြစ်တဲ့အင်္ဂလိပ်စာ typing အင်္ဂလိပ်စာရိုင်းနှီး lesson ဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ